တာလီဇော်ပါဒီကနေ့ဩဂတ်စ်လ4ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအေမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဂျက်ဘီလီယံ100ကြော့အကုန်ကျခံပြီးတော့ကလဒန်မြေကြီးကိုတန်ဆင်ပြီးစစ်တွေမျိုးကိုတောက်တုံးကြီးဖြန့်ဖြူးပေးမဲ့စီမံကိန်းဟာပြည်နေအစိုးရအဖွဲ့ချုပ်နှောင့်နှေးနေရတယ်ဆိုတဲ့သတင်း။ကျောက်ဖြူမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကအီဇီယင်းတွေစစ်ဆင်နေလို့ဒေသခံတွေစိုးရိမ်ထိတ်လန့်နေရတယ်ဆိုတဲ့သတင်း။ကျောက်တော်မြို့မှာရဲစခန်းမှာရခိုင်တပ်တော် AA နဲ့ဆက်ဆက်တဲ့ဆိုတဲ့တန်တရားနဲ့ဖန်စီတရားဆွဲဆိုခံထားရတဲ့12ယောက်အထက်က2ယောက်ပြန်လည်လွန်မြောက်လာတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စစ်တွေဝါတာဆပ်ပလိုင်းကုမ္ပဏီကဂျက်ဘီလီယံ100ကြော့အကုန်ကျခံပြီးတော့ကလဒန်မြေကြီးကိုတန်ဆင်ပြီးမိုင်60လောက်အကွာအဝေးရှိတဲ့စစ်တွေမျိုးကိုတောက်တုံးကြီးဖြန့်ဝေပေးဖို့စီစဉ်နေတယ်လို့သိရပါဗျ။အဲဒီစီမံကိန်းအတွက်ပြည်နယ်ကောင်စီအစိုးရအဖွဲ့အစည်းကိုတုံးကြီးတိုင်တိုင်တင်ပြဆွေးနွေးခဲ့ပေမဲ့ပြည်နယ်အစိုးရဘက်ကတုံ့ပြန်တာမရှိသေးဘူးလို့ကုမ္ပဏီအုပ်ချုပ်မုံဒါရိုက်တာဦးမျိုးမင်းထွန်းကြည်ကနှွေစရာသတင်းဌာနကိုပြောပါဗျ။စစ်တွေမျိုးမှာရက်ကွက်ပေါင်း33ခု၊ကျေးရွာအုပ်စုပေါင်း28ခုမှာလူဦးရေ 238,386 ဦးနေထိုင်ပြီးနှစ်စဉ်ရေရှားပေါင်းမှုကြုံတွေ့နေရတဲ့မျိုးဖြစ်ပါဗျ။ဒါကြောင့်ပြည်နေအစိုးရကသာဒီစီမန်ကင်းကိုခွင့်ပြုမယ်ဆိုလို့ရှိရင်တနည်းအတွင်းမှာစစ်တွေမျိုးကိုတောက်တုံးကြီးဖြန့်ဖြူးပေးနိုင်မယ်လို့ဦးမျိုးမင်းထွန်းကြည်ကပြောပါတယ်။သူကပါလေလာရှိအခေအနေမဟုတ်ပါနောက်လာဖို့နိုင်30လောက်ထိဥမာတော်ချလို့လုံထားရစီမန်ကြီးမှာဟုတ်ပါခေကလက်ရှိအခြေအနေတော့မဟုတ်ဘူးနောက်လာမယ်နိုင်30လောက်ထိတွေ့ဆက်ပြီးတော့လုံထားတဲ့စီမန်ကင်းပါထပ်ပြီးတော့ဒီရှယ်လက်တွေကိုခိုင်မအောင်နိုင်ငံခြားကနေပညာသင်တွေကိုပါခေါ်ပြီးတော့ကျွန်တော်တို့အတွက်ရှဲဥမာဖြစ်တယ်လို့လေးလာစူးစမ်းမှုတွေကိုလည်းလုံးဥမာဖြစ်ပါတယ်တော်ရှာပါဘူးဒီလေးလာစူးစမ်းမှုတွေလုပ်ပါဘူးလေလူဦးရေ2000ကျော်နေထိုင်တဲ့စစ်တွေမျိုးရဲ့ရေလိုအပ်ချက်ဟာတနေ့ကိုရေကလန်း30လောက်ရှိပြီးနှစ်စဉ်ပွင့်လင်းရာသီဖြစ်တဲ့ဇန်နဝါရီလကနေမေလအထိတောက်တုံးရေရှားပါတာကိုနှစ်စဉ်ကြုံတွေ့နေရတယ်လို့သိရပါတယ်ပြည်နေအစိုးရအဖွဲ့အစည်းကိုအဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးတုံ့ပြန်မှုရရှိဖို့အတွက်ပြည်နေအစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဦးလာသိန်းကိုဆက်သွယ်ခဲ့ပေမဲ့လည်းဆက်သွယ်လို့မရရှိခဲ့ပါဘူးကျောက်ဖြူမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကအခုဩဂတ်လ3ညအချိန်တွင်မှအစည်းအဝေးတွေစစ်ဆင်နေလို့ဒေသခံတွေစိုးရင်ထိတ်လန့်နေရတယ်လို့သိရပါဗျ။ဩဂတ်လ2ရက်နေ့ည10နာရီကျော်လောက်ကကျောက်ဖြူမြို့ပေါ်အရာရှိရက်ကွက်အနောက်ပိုင်းရက်ကွက်နဲ့တောင်ရင်ရက်ကွက်တွေမှာစစ်ကား2စီးရေကား2စီးနဲ့အစည်းအဝေးလာရောက်စစ်ဆေးခဲ့တယ်လို့တောင်ရင်ရက်ကွက်ကဒေသခံတယောက်ကပြောပါဗျ။ဒီရက်ပိုင်းအတွင်းရက်ကွက်တိုင်းလို့လို့မှအစည်းအဝေးတွေစစ်ဆေးနေတာမို့အရင်ကအခုလိုအစည်းအဝေးစစ်လေးစစ်ထားမရှိတာကြောင့်ဒေသခံတွေအကြားစိုးရိမ်နေရတယ်လို့ပြောဆိုကြပါရယ်စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့ဟာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ26ရက်နေ့ကတည်းကနားလည်မုံနဲ့အပြည့်အခက်ရက်စေးခဲ့ကြတာဖြစ်ပေမဲ့အခုလိုစစ်ကောင်စီကအစည်းအဝေးတွေစစ်ဆေးနေတာဖြစ်ပါရယ်ကျောက်တော်မြို့မှာရေစခန်းမှာရခိုင်တပ်တော် AA နဲ့ဆက်ဆက်တဲ့ဆိုတဲ့တန်တရားနဲ့ဖန်စီတရားဆွဲဆိုခံထားရတဲ့12ယောက်အထက်က2ယောက်ဟာဩဂတ်လ2ရက်နေ့မှာပြန်လည်လာတယ်လို့သိရပါရယ်မတရားအသင်ဆက်သွင်းမှုဥပဒေပုံမှန်စက္ကွန်တင်နဲ့အမုံဖွင့်ခံထားရတဲ့ကဝိရတနာစေဘေးရှောင်စခန်းကဥကျော်ဟိန်းနဲ့တရက်တပင်ကြီးရွာကဥမောင်စောတာတို့ဟာအခုလိုပြန်လည်လာတာဖြစ်ပါတယ်။သူတို့နှစ်ယောက်ကိုဩဂတ်လ2ရက်နေ့ညနေ4နာရီလောက်မှာကြောက်တော်မျိုးနဲ့တရားရုံးကခံဝယ်လက်မှတ်ရေးထိုးပြီးတော့ပြန်လည်လွှတ်ပေးလိုက်တာဖြစ်တယ်လို့သိရပါတယ်။ဥကျော်ဟိန်းဟာပြီးခဲ့တဲ့2022ခုနှစ်ဇူလိုင်လ22ရက်နေ့ကဖမ်းဆီးခံခဲ့ရတာဖြစ်ပြီးဥမောင်စောတာကတော့2022ခုနှစ်ဩဂတ်လ1ရက်နေ့မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။ဆလဘီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တအံ့အမျိုးသားလွတ်မြောက်ရေးတပ်မတော် TNL နဲ့စစ်ကောင်စီတပ်တို့ဟာဩဂတ်လ2ရက်နေ့ကရှမ်းပြည်မြောက်ပိုင်းမူဆေမြို့အနာကစေလန့်ကျေးရွာအုပ်စုမှာတနေ့ကုန်တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ကတမ69ခမရ420စကခ1ကခလာရ261 421တပ်တွေနဲ့အတူနန်းခမ်းမြို့မှပြည်သူစစ်တွေပူးပေါင်းကထိုးစစ်ဆင်ရင်ကနေတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ TNL ကသတင်းထုတ်ပြန်ထားပါတယ်။အဲဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်က6ယောက်သေဆုံးပြီး13ယောက်ထိခိုက်ဒဏ်ရာရရှိခဲ့တာမို့ပြန်လည်ဆုတ်ခွာသွားတယ်လို့ TNL ကဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်စီကနေလက်နက်ခဲယံမျိုးစုံနဲ့တခြားစစ်အုံဆောင်ပစ္စည်းတွေကိုလည်းသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။ထိုင်းရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ရှစ်ပါတီညွန့်ပေါင်းအဖွဲ့ကနေမိုးဖော်ရောပါတီကိုရှံလက်ပြီးတော့ဖွဲ့ထိုင်းပါတီကဦးဆောင်ပြီးအစိုးရသစ်ဖွဲ့ဖို့ပြင်ဆင်နေတယ်လို့သိရပါဗျ။ဆက်သွေးရဲကုမ္ပဏီတထေးကြီးသက်စင်ရဲ့ကြောထောက်နောက်ခံနဲ့ထူထောင်ထားတဲ့ဖွဲ့ထိုင်းပါတီစီးပွားရေးလုပ်ငန်းရှင်ဆရတ်တာထာဗီစင်ကိုဝင်ကြီးချုပ်လောင်းအဖြစ်အမည်စရင်တင်သွင်းထားပါဗျ။
အခုအစီအစဉ်အရာဆိုလို့ရှိရင်ရွေးကောက်ပွဲမှာအမတ်နေရာအများဆုံးနဲ့အနိုင်ရရှိထားတဲ့မုဖော်ပါတီဟာအစိုးရသစ်ဖွဲ့စည်းရာမှာပါဝင်တော်မှာမဟုတ်ပါဘူး။ပြီးခဲ့တဲ့မေလ14ရက်နေ့ကကျင်းပခဲ့တဲ့ထိုင်းအောက်လွှတ်တော်ရွေးကောက်ပွဲမှာမုဖော်ပါတီဟာအမတ်ဦးရဲ့အများဆုံးအနိုင်ရရှိခဲ့ပေမဲ့ပါတီကောင်ဆောင်ပီတာလင်ဂျာရက်ကိုဝန်ကြီးချုပ်လောင်းအဖြစ်လွှတ်တော်အတွင်းမေပေရွေး
ဒီနေ့ကတော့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 
ပြည်ထောင်စုပုံမှန်132ကိုပြင်ဆင်ဖို့ဆိုပြီးပါဝင်ထားတဲ့အတွက်ကြောင့်စစ်တပ်နဲ့ဘရင်စနစ်ကိုလိုလာတဲ့အထက်လွှတ်တော်အမတ်တွေရဲ့ထောက်ခံမေးတွေမရခဲ့တာဖြစ်ပါတယ်။ဖွဲ့ထိုင်းပါတီရဲ့ဒုတိယကောင်ဆောင်ဖွန်တန်ဝီရှာရာရှိုင်ကတော့ဘရင်အာဏာကိုကန့်သတ်တဲ့ပုံမှန်132ပြင်ဆင်တာကိုထောက်ခံမှာမဟုတ်ပဲစစ်ပွဲရေးနဲ့နိုင်ငံရေးပြဿနာတွေကိုအဓိကကန့်တွဲမယ်လို့ဆ
ောင်မျိုးပေါ်မှာမူဖော်ဝါပါတီထောက်ခံသူတွေရာပေါင်းများစွာတို့ဟာကားရီဆိုင်ကယ်တွေနဲ့ဟွန်တီကဆန်တာပြခဲ့ကြပါတယ်။နရီစီယာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ပြပေးသွားမှာဖြစ်ပါတယ်။ကျမတို့နရီစီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီစီယာရုပ်တံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။